ရွှေရောင်ပုံမြင်များ channel လေးမှာကြိုဆိုပါရစေဒီနေ့တော့ဒီချက်ကအိမ်မှာတကယ်ကိုအကဲဆုံးအစိုးဆုံးလို့နာမည်ကြီးတဲ့ခွေးလေးတစ်ကောင်အကြောင်းကိုပြောပြမယ်နော်သူ့နာမည်ကတော့ကေကဲတဲ့သူဘလောက်တောင်ကဲတယ်လဲဆိုတာကိုနားထောင်ကြည့်ကြရအောင်တခါတော့ကတသားဆိုတဲ့ကလေးတစ်ယောက်ရှိတယ်လေတသားတို့အိမ်မှာကေကဲဆိုတဲ့နာမည်နဲ့လိုက်အောင်ပဲတကယ်ကိုကဲလို့နဲ့ခွေးလေးတစ်ကောင်လည်းရှိတာပေါ့ကေကဲကအိမ်မှာရှိနေတဲ့ဖက်နှက်တွေကိုကိုက်တယ်ဆိုဖာပေါ်ခုန်တက်တယ်ပြီးတော့တတရဲ့ကစားစရာတွေကိုလည်းလိုက်လို့တက်သေးတယ်တတကဟဲ့ငါကစားစရာပြန်ပေးလို့អော်ရင်ကေကေနောက်ကနေပြေးလိုက်ကေကေကလည်းဝုံနဲ့ပြန်ဟောင်းပြီးထွက်ပြေးနေတတ်ကြတာပေါ့တခါတလေကြာရင်အချင်းချင်းနှစ်ပန်းလုံးပြီးတအိမ်လုံးဆူညံနေတော့တာပေါ့ကွယ်ဒါပေမဲ့တနေ့မှာတော့တတကသူ့ခြံဝင်းရဲ့အပြင်ဘက်ရေကန်လေးနားမှာရေသွားကစားနေတာပေါ့ကံပေါင်းပေါ်မှာပြေးလွှားကစားရင်းနဲ့ခလုတ်တိုက်ပြီးရေကန်ထဲကိုဖြုံးနဲ့ပြုတ်ကျသွားပါလေရောတတကရေမကူးတတ်ဘူးလေကဲကြပါအောင်ရေထဲမှာလူးလိမ်ပြီးអော်နေရတာပေါ့အဲ့ဒီအချိန်မှာဘသူမှလည်းမရှိဘူးတကယ်ကိုအနေရကြီးတဲ့အချိန်မှာပဲအဲ့ဒီအချိန်မှာပဲအိမ်ထဲမှာရှိနေတဲ့ကဲကဲကတတရဲ့အတန်ကိုကြားသွားတယ်လေကဲကဲကအမြဲတမ်းပဲကဲနေပေမဲ့သူ့တခင်တတကိုတော့အရန်ချစ်တာပေါ့တတအနေကြုံလာတိတာနဲ့ကဲကဲကအိမ်ထဲကနေရေကန်ဘက်ကိုအမြန်ဆုံးပြေးထွက်လာပါလေရောကဲကဲကရေကန်ထဲကိုဝုန်းနဲ့ခုန်ချလိုက်တယ်ပြီးတော့တတစီကိုမြန်ကူးသွားပြီးတတရဲ့အင်ကြီးစားလေးကိုပါစက်နဲ့ခဲပြီးကံမောင်မော်ကိုအစွမ်းကုန်ရောက်အောင်ဆွဲတင်ပေးခဲ့တယ်လေတတကံမောင်မော်ရောက်သွားတော့မှပဲစိုးရိမ်နေတဲ့ကဲကဲကဝုန်းနဲ့ဟောင်းပြီးတတရဲ့မျက်နှာကိုရှာနဲ့ရက်ပေးတာပေါ့တတရဲ့နင်းအစင်ပြေရဲ့လားဆိုတဲ့သဘောပေါက်ကွယ်တတလည်းအနေကနေလွတ်မြောက်သွားလို့ကဲကဲကိုတင်းတင်းကြပ်ကြပ်ဖတ်ထားပြီးကျေးဇူးတင်ပါတယ်ကဲကဲရဲ့လို့ငိုပြီးပြောခဲ့တယ်လေအဲ့ဒီနေ့ကစပြီးတတကကဲကဲကိုအရန်ချစ်သွားတာပေါ့ကွယ်ဒါပေမဲ့ခဏပါပဲနောက်ရက်ကျတော့ကဲကဲကတတရဲ့အစ်ဆက်ဖက်နှက်လေးကိုကိုက်ပြီးထွက်ပြေးပါလေရောတတကဟဲ့ကဲကဲငါဖက်နှက်ပြန်ပေးနင့်ကငါချစ်ပါတယ်ဆိုမှလို့အော်ရင်ကဲကဲကလည်းဝုံနဲ့ပြန်ဟောင်းပြီးပြေးတာပေါ့နောက်ဆုံးတော့နှစ်ယောက်သားအိမ်ရှိကမြက်ခင်းပေါ်မှာအရင်လိုပဲတယုံတကဲကဲနဲ့နှပန်းလုံးပြီးပျော်နေကြပြန်ရောရှင်သားတို့သမီးတို့ရေပုံမြင်လေးကတော့ဒါပါပဲကွယ်ပုံမြင်လေးကကဲကဲလေးလိုပဲတရိတ်ဆန်လေးတွေဟာတစ်ခါတလေကြာရင်တော့စောက်ကစားပြီးအရန်ကဲတတ်ပေမဲ့သူတို့သခင်ကိုတော့အရန်ချစ်ပြီးအနေရဲ့ကြုံရင်ကဲတင်တတ်ကြပါတယ်ဒါကြောင့်သားတို့သမီးတို့လည်းအခုအိမ်ကတရိတ်ဆန်လေးတွေကိုမြစ်တာထားပြီးဂရုစိုက်ပေးကြပါနော်ဒီနေ့ပုံမြင်လေးကိုသဘောကျရင် like and subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်